မင်္ဂလာပါဆရာမကတော့ဒဂုံတက္ကသိုလ်ရုက္ခဝေဒဌာနမှကဋ္ဌိကဒေါက်တာအေးအတွေ့ဖြစ်ပါတယ်ဆရာမတင်ကြားပို့ချမယ့်အကြောင်းအရာကတော့ဒုတိယနှစ်ရုက္ခဝေဒကျောင်းသားကျောင်းသူများအတွက် 4210A Genetics 2 Unit 3မှာ Chromosome Structures and Molecular Compounds of Chromosome အကြောင်းအရာများကိုတင်ကြားပို့ချသွားမှာဖြစ်ပါတယ်chromosome structure အကြောင်းကိုရှင်းပြရမယ်ဆိုရင်အကောင်းဆုံးဆဲပညာအရ chromosome များကိုလေ့လာတဲ့အခါမှာ chromosome မှာ chromonema နဲ့ centromere တို့ပါဝင်ပါတယ် chromonema အကြောင်းကိုရှင်းပြရမယ်ဆိုရင်အလင်းဖြင့်မြင်နိုင်တဲ့ microscope အောက်မှာ chromosome များကိုတိတ်တိမှုနေပြီးရစ်ခွေနေတဲ့အမြင်တွေဖြစ်တွေ့မြင်ရပါတယ်ဒီလိုရစ်ခွေနေတဲ့အမြင်တွေကို chromonema လို့ခေါ်ပါတယ်ခရိုမိုနီမာတွေဟာမျိုးစိတ်အလိုက်အမြင့်တန်းနှစ်ခု၄ခုသို့မဟုတ်၄ခုထက်ပိုပြီးပါရှိတာကိုတွေ့ရပါတယ်။ဒါအပြင်ခရိုမိုနီမာမှာပါဝင်တဲ့အမြင့်တန်းအရေအတွက်ဟာဆဲကွဲခြင်းဖြစ်စဉ်တွေရဲ့ကွဲပြားခြားနားတဲ့ကဏ္ဍတွေပေါ်မှာမူတည်မှုရှိပါတယ်။ကဏ္ဍတစ်ခုမှာခရိုမိုနီမာအမြင့်တန်းတစ်ခုသာပါတော်လဲပဲနောက်ကဏ္ဍတစ်ခုမှာ၃မြင့်သို့မဟုတ်၄မြင့်ရှိနိုင်ပါတယ်။အမြင့်တန်းများဟာတစ်ခုနဲ့တစ်ခုရစ်ပတ်ပြီးတည်ရှိနေကြပါတယ်။အမြင့်တန်းအမျိုးအစားနှစ်မျိုးရှိပါတယ်။ပါရာနီမစ်ကွိုင်းနဲ့ပလက်တိုနီမစ်ကွိုင်းတို့ဖြစ်ပါတယ်။ပါရာနီမစ်ကွိုင်းကတော့ခရိုမိုနီမာမြင့်တန်းများရဲ့ရစ်ခွေမှုကိုအလွယ်တကူခွဲထုတ်လို့ရတဲ့ကွိုင်းဖြစ်ပါတယ်။ပလက်တိုနီမစ်ကွိုင်းကတော့အမြင့်တန်းများရစ်ခွေမှုကိုအလွယ်တကူခွဲထုတ်လို့မရတဲ့ကွိုင်းဖြစ်ပါတယ်။မိုက်တိုစစ်နဲ့မီယိုစစ်ဆဲကွဲခြင်းဖြစ်စဉ်မှာခရိုမိုနီမာအမြင်တွေရဲ့ရစ်ခွေမှုအဆင့်ဟာခရိုမိုဆုံးရဲ့အလျောက်ပေါ်မှာမူတည်ပြီးတည်ရှိနေပါတယ်။အမျိုးမျိုးကွဲပြားမှုရှိပါတယ်။ဆဲကွဲခြင်းဖြစ်စဉ်တွေမှာခရိုမိုဆုံးတွေကိုထူးခြားတဲ့ပုံစံ၃မျိုးနဲ့မြင်တွေ့နိုင်ပါတယ်။အဲ့ဒီပုံစံ၃မျိုးကတော့ major quine, minor quine, standard or somatic quine တွေဖြစ်နေတွေ့မြင်ရပါတယ်။ခရိုမိုနီမာနဲ့ဆက်ဆက်ပြီးနောက်ထပ်ရှင်းပြရမယ့်အကြောင်းအရာကတော့ခရိုမိုမီယာစ်ဖြစ်ပါတယ်။မိုက်တိုစစ်နဲ့မီယိုစစ်ဆဲကွဲခြင်းတွေရဲ့ပရိုဖေ့စ်အဆင့်မှာတေးတွယ်တဲ့ခရိုမိုဆုံးမှာရှိနေတဲ့ခရိုမိုနီမာတွေဟာထူထဲတဲ့အပိုင်းနဲ့ပန်းလွာတဲ့အပိုင်းတစ်လဲစီဖြစ်ပေါ်နေတာကိုတွေ့ရပါတယ်။ဒါကြောင့်ကြိုးတခြားမှာပဒီးလုံးများကိုတည်တန်းထားတဲ့ပဒီးလယ်ဆွဲနဲ့တူနေပါတယ်။ခရိုမိုနီမာရဲ့ထူထဲတဲ့အပိုင်းတို့မဟုတ်ပဒီးလုံးနဲ့တူတဲ့အပိုင်းကိုတော့ခရိုမိုမီယာစ်လို့ခေါ်ပါတယ်ခရိုမိုမီယာနှစ်ခုကြားမှာရှိတဲ့ပါးလွာတဲ့အပိုင်းကိုတော့အင်တာခရိုမိုမီယာစ်လို့ခေါ်ပါတယ်စန်ထရိုမီယာစ်စန်ထရိုမီယာစ်မှာတေးတယ်ရဲ့အမှုံတို့မဟုတ်အလုံးငယ်လေးများပါပါတယ်ခရိုမိုနီမာတွေဟာစန်ထရိုမီယာရဲ့တေးငယ်တဲ့အလုံးလေးတွေနဲ့ချိတ်ဆက်ပြီးတည်ရှိနေပါတယ်ခရိုမိုဆုံးမှာစန်ထရိုမီယာတစ်ခုတည်းပါခဲ့မယ်ဆိုရင်မိုနိုစန်ထရစ်ခရိုမိုဆုံးလို့ခေါ်ပါတယ်ခရိုမိုဆုံးမှာစန်ထရိုမီယာနှစ်ခုပါခဲ့မယ်ဆိုရင်တော့ဒိုင်စန်ထရစ်ခရိုမိုဆုံးလို့ခေါ်ပြီးစန်ထရိုမီယာနှစ်ခုထပ်ပိုပြီးပါခဲ့ရင်တော့ပေါ်လီစန်ထရစ်ခရိုမိုဆုံးလို့ခေါ်ပါတယ်နောက်ထပ်ရှင်းပြခြင်းရဲ့အကြောင်းအရာကတော့ secondary constriction ဖြစ်ပါတယ်ခရိုမိုဆုံးမှာမူလချိုက်ဝင်နေတဲ့နေရာ primary construction တို့မဟုတ် centromere လို့ခေါ်တဲ့နေရာပြင်ဒုတိယချိုက်ဝင်နေတဲ့နေရာ secondary construction ဟာခရိုမိုဆုံးရဲ့ဘယ်နေရာမှာမဆိုရှိတတ်ပါတယ် secondary construction ဟာ nucleolus ဖွဲ့စည်းမှုမှာအရေးကြီးတဲ့အခမ်းအနားကပါဝင်နေပါတယ်ဒါကြောင့် secondary construction ကိုနျူကလီယိုလာဆုံးတို့မဟုတ်နျူကလီယိုလာအော်ဂနိုက်ဇာလို့သတ်မှတ်လို့ရပါတယ်တယ်လိုမီယာစ်ခရိုမိုဆုံးရဲ့အစွန်အဖျားဘက်မှာပိုလာရတီများပါရှိပါတယ်ပိုလာရတီတွေဟာအခြားသောခရိုမိုဆုံးဆိုင်ရာအစိတ်ပိုင်းများနဲ့ထပ်မံပေါင်းစပ်ခြင်းကိုဟန်တားနိုင်ပါတယ်ဒီလိုခရိုမိုဆုံးမဲ့ end စီကိုတယ်လိုမီယာစ်လို့ခေါ်ပါတယ် satellite ခရိုမိုဆုံးတွေမှာလုံးဝမရှည်လျားတဲ့ဘေးဘက်အတက်လက်ဒါမှမဟုတ်ရင်
ဘူလုံးပုံအတက်လက်များပါရှိပါတယ်ဒီလိုအတက်လက်ကို satellites လို့ခေါ်ပါတယ် satellites တွေဟာ chromosome ရဲ့ကြံသောအစိတ်ပိုင်းများကိုပါးလွှာသော chromatin အမြင်များနဲ့ချိတ်ဆက်ကြပါတယ်နောက်ထပ်ဆရာမတင်ကြားပို့ချခြင်းရဲ့အကြောင်းအရာကတော့ molecular compounds of chromosome အကြောင်းပဲဖြစ်ပါတယ်။ eukaryotic chromosome တွေရဲ့အဓိက molecular constituents ကတော့ DNA, RNA, histone protein, non-histone protein နဲ့ Mendelis ion ပဲဖြစ်ပါတယ်။ DNA ဟာနှစ်မြင်လင်အတန်းတစ်ခုသာပါတဲ့ molecule ဖြစ်ပါတယ်။ DNA ဟာတက်ရှိလောကမှာအလွန်တည်မြဲတဲ့ molecule ဖြစ်ပါတယ်။မျိုးဆက်တစ်ဆက်ကနေနောက်မျိုးဆက်တစ်ဆက်စီကိုမျိုးရိုးဆိုင်ရာညွှန်ကြားချက်များကိုလည်းပို့ဆောင်ပေးပါတယ်။ RNA ကတော့ DNA အဖြစ်အသွင်ပူပြောင်းပေးပါလေ။ RNA တော်တော်များများကို cytoplasm စီကိုပို့ဆောင်ပေးတော်လည်းပဲ။တချို့ RNA တွေဟာ protein နဲ့အတူပူတွဲပြီးကြံ့ရစ်ခဲ့ပါတယ်။histone protein histone protein ဟာအခြေခံ protein ဖြစ်ပါတယ် histone protein မှာ basic amino acid များဖြစ်တဲ့ arginine နဲ့ lysine တို့ပါဝင်ပါတယ် basic amino acid တွေဟာ DNA နဲ့ပူးတွဲကြံ့ရစ်ပြီး gene activity စီကိုဟန့်တားပါတယ် non histone protein non histone protein ဟာ acid များဖြစ်တာကြောင့် enzyme ကဲ့သို့ပြုမှုပါတယ်အရေးပါတဲ့ histone protein တွေကတော့ phosphoprotein, DNA polymerase, RNA polymerase, DNA phosphopyrrolase နဲ့ nucleoside triphosphate တို့ဖြစ်ပါတယ်။နောက်ဆုံးအနေနဲ့ chromosome မှာပါတဲ့ Mendelis ion တွေကတော့ chromosome တွေမှာ Mendelis ion များဖြစ်တဲ့ magnesium နဲ့ calcium တို့ပါဝင်ပါလေ။ magnesium နဲ့ calcium တွေဟာခရိုမိုဆုံးဖွဲ့စည်းရမှာတည်မြဲအောင်လုပ်ပေးပါလေ။ဒီကျဲဒီနေ့သင်ကြားပို့ချတဲ့အကြောင်းအရာများနဲ့ပတ်သက်တဲ့လေ့ကျင့်ရန်ဝါရှင်များကိုပေးထားပါရစေ။အားလုံးကိုကျေးဇူးတင်ပါတယ်။